မြန်မာနိုင်ငံရဲ့ပထမဆုံးလူငယ်အစိုးရပြိုင်ပွဲကြီးဖြစ်တဲ့ Ampop Music Challenge TV Show ကြီးမှာမြန်မာတိုင်းနိုင်ငံလုံးကိုဂုဏ်ယူဝင်ကြွားစွာနဲ့စတင်မိတ်ဆက်လိုက်ပါရခင်ဗျာ Ampop Music Challenge TV Show ကြီးကမြန်မာနိုင်ငံမှာတခါမှမကျေပပူသေးတဲ့အစိုးအကနဲ့ဒီသချင်းရေးဆက်ပြီးကုန်းချင်းတို့ပေါက်ဆက်ပါဝင်ပြီးလူငယ်ဝါသနာရှင်ရွှေပုံးသီးများစတင်မွေးထုတ်ပေးဖို့အခုပဲခြေလှမ်းသက်တစ်ခုကိုစတင်လိုက်ပါရခင်ဗျာဝါသနာရှင်မျိုးဆက်သက်လူငယ်များကိုဝေးထုတ်ပေးမယ်အဓိကအကဲပြတ်တိုင်းလေးဦးကတော့စတူဒီယိုခေဦးကနေယနေ့အထိနာမည်ကျော်လူကြိုက်များပြီးလူငယ်ဆန်းဆန်းတက်ကြွလန်းဆန်းနေစေမြမပြည့်ရဲ့ပေါ့ပြင်းမတူဖြစ်တဲ့ဒေသရှင်မိခလာနောက်ထပ်ဒိုင်လူကြီးမဲတူကတော့တချဲမြူးမြူးလေးတွေကိုယ်တိုင်ရေးဆက်ပြည်စုံနိုင်တဲ့နိုင်ငံကျော်ဒေသရှင်ဒေးဒေးဆိုဟဲလီစုကပြိုင်ပွဲရဲ့အကဲဖြတ်တိုင်းဖြစ်အလိုက်ဖတ်ဆုံးနောက်ထပ်တိုင်းတူကတော့အကပိုင်းကိုအဓိကထားအကဲဖြတ်ပေးမယ်စုကတေးသန့်ရှင်ခေမီကိုအစိုးပါဒိုင်လူကြီးမဲ၃ဦးနဲ့အတူအန်ပေါ့ကိုစတင်ဝေဖွားခဲ့သူအန်ပေါ့ရဲ့ CEO တစ်ဖြစ်လဲတစ်ချိန်က Music Producer တူဖြစ်ခဲ့တဲ့တေးတေးဆို Music Producer ကိုရဲထိုဒိုင်လူကြီးမဲ၄ဦးမှနေ၍မြန်မာနိုင်ငံအနေနဲ့အရရမှလူငယ်ဝါသနာရှင်ပြိုင်ပွဲဝင်များအား online audition technical audition အထက်မြမာပြည်ကိုစားပြု public audition အောင်မြင်ပါပြီကိုစားပြု public audition နာကျေစားစားထူလိုက်ပါဘီတော်ပါတော့ဒီတန်တွေကအောက်ကပြောချိန်မှာဒီလူရှင်မှာကနာတော့ကြွေတာပေါ့ဆောက်ခရဲလန်တွေမှာဘီလာဒီအောင်မြင်ခြင်းတွေကဲချမကိုစိန်ခေါ်နိုင်မို့တော့လှူရှာကြမယ်ရောက်ကြည့်ချိန်တလားချိန်တလားဒီနေခုံနေပြီးချင်းလေးရေချင်းလေးရေဒီလိုတော့ခါပြေကလေးလေးသာအွန်လိုင်းအော်ဒီရှင်အစမနေအထက်မြမပြီးအောက်မြမပြီး public audition များအဆင့်ဆင့်ဖြတ်ကျော်လာနိုင်ခဲ့တဲ့ပြိုင်ပွဲဝင်များကိုရန်ကုန်မြို့ Grand Mercury Hotel ရှိ ballroom မှာ golden audition အဆက်အနေနဲ့ထပ်မံရှင်ပြိုင်စေခဲ့ပါတယ်မတတ်နိုင်ဘူးရင်နေကလွမ်းလာမှုမတားနိုင်မှုတစီးတဲ့မြည်လို့မပြတ်နိုင်မှုငါရဲ့ချစ်မိလာကိုအမောင်ပြေအမမီမင်းနာရှိကြလို့မြန်မာနိုင်ငံတဝမ်းလုံးမှာပြိုင်ပွဲဝင်ဦးရေ1986ဦးအနက်မှာနောက်ဆုံးစကားတင်အဆင့် Golden Origin ကိုဖြတ်ကျော်အပြီးမှာတော့အကောင်းဆုံးပြိုင်ပွဲဝင်35ဦးပေါ်ထွန်းလာခဲ့ပြီးဖြစ်ပါတယ်
ချဲ့ထားတဲ့ပြိုင်ပွဲဝင်35ဦးကိုတော့အစိုးရပညာရှင်များကအနီးကပ်စခန်းသွင်းလေ့ကျင့်ပြီးသွားမှာဖြစ်ပြီးမကြခင်မှာ Single Show Week အနေနဲ့ဆက်လက်ရှင်ပြိုင်မှုများကိုတဝါကြီးကြည့်ရှုခန်းစားကြမှာဖြစ်ပါတယ် Single Show Week များရှင်ပြိုင်အပြီးမှာတော့ပြိုင်ပွဲဝင်18ဦးသာရရှိမှာဖြစ်ပြီးထိုပြိုင်ပွဲဝင်များမှာတစ်ဖွဲ့လင်း3ဦးပါရှိတဲ့အဖွဲ့6ဖွဲ့ခွဲပြီးဂရုရောင်းများအဖြစ်ဆက်လက်ရှင်ပြိုင်သွားကြမှာဖြစ်ပါတယ်ဂရုရောင်းရှင်ပြိုင်နေစဉ်ကာလမှာပဲနောက်ထပ်ရင်ခုန်စိတ်လှရှားစေမဲ့အစီအစဉ်တစ်ခုကတော့ External Challenge အစီအစဉ်ပဲဖြစ်ပါတယ်ဒီလိုမျိုးစင်ခုန်မှုအသစ်ပေါင်းများစွာကိုဖြတ်ကျော်ပြီးမှာတော့ M4 ရဲ့အကောင်းဆုံးအစိုးကဆုရှင်များပုံပေါ်လာတော့မှာဖြစ်တဲ့အတွက်ရင်ခုန်စိတ်လှရှားစရာတွေပြည့်နှက်နေတယ် M4 Music Challenge TV Show ကြီးကိုဆက်လက်စောင့်မျှော်ကြည့်ရှုအားပေးဖို့ဖိတ်ခေါ်လိုက်ရပါတယ်ခင်ဗျာMPOP starts November 22.